ဒီကနေ့တော့ကျွန်တော်ကပေါ့နော်အခုမှဒီ PlayStation 4ဒါမှမဟုတ် PlayStation 5 စက်တွေကိုစပြီးတော့ဟောဝယ်တဲ့သူတွေပေါ့နော်ခေါင်းစားရတဲ့ဒီ PlayStation Plus Subscription Plan တွေအကြောင်းကိုပြောပြပေးသွားပါမယ်ဟိုရင်တော့ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့က PlayStation 4စက်တလုံးဝယ်ပြီးသွားပြီဆိုလို့ရှိရင်ဒီPlayStation Plus နဲ့ပတ်သက်ပြီးတော့အများကြီးခေါင်းစားစရာမလိုဘူးပေါ့ဗျာ။ဒါကျွန်တော်ဒီ FIFA တွေဘာတွေကို online multiplayer ဆော့များမဲ့ဆိုပြီးဆိုလို့ရှိရင် PlayStation Plus ဝယ်လိုက်။ဒါမှမဟုတ်ဆိုရင်ဒါခွေပဲမဲ့ဆော့မယ်။ဒီ online multiplayer မဆော့ပြတဲ့လူဆိုလို့ရှိရင်ဒါ PlayStation Plus ကစဉ်းစားစရာမလိုဘူးပေါ့နော်။ဒါအစရှိပြတာရှင်းရှင်းလင်းလင်းအေးအေးဆေးဆေးပဲကျွန်တော်စဉ်းစားလို့ရတယ်။ဒါပေမဲ့အခုနောက်ပိုင်းမှာကျတော့ကျွန်တော်ဒီ PlayStation Plus ရဲ့ subscription plan တွေကကျွန်တော် Game Pass ပုံစံမျိုးတွေပါဖြစ်လာတာပေါ့နော်။အခုမှစဝယ်တဲ့သူတွေဒီ PlayStation console ကိုအခုမှစပြီးတော့လေ့လာတဲ့သူတွေဆိုလို့ရှိရင်ပေါ့နော်။ကိုယ်ဆက်ဝယ်ပြီးတဲ့ခါကျရင်ဘယ် plan ကိုကိုဝယ်ရမလဲဘယ် plan ကိုနဲ့တင့်တော်မလဲဆိုတာကောနည်းနည်းခေါင်းစားစရာအပိုင်းတွေရှိလာတယ်ပေါ့နော်ကျွန်တော်ကိုယ်လည်းခေါင်းစားခဲ့ရတယ်အဲဆိုတော့ဒီနေ့ကတော့ကျွန်တော်ကပေါ့နော်ဒီ PlayStation Plus နဲ့ပတ်သက်တဲ့ဒီအကြောင်းတွေရပြီးတော့ရှင်ဘယ် plan ကဘယ်လိုလိုတွေနဲ့တင့်တော်တယ်ဆိုတာကိုလည်းကျွန်တော်ကအကြံပေးတဲ့သဘောမျိုးနဲ့ပြပြပေးသွားမှာပါဆိုတော့ feel အစုံလေးကြည့်ပြီးရင်တော့အဲပို့ပြီးတော့စဉ်းစားဆုံးဖြတ်ရလွယ်ကူသွားမယ်ပေါ့နော်ဟာပထမတစ်ပိုင်းမှာပေါ့နော်ကျွန်တော်အရင်ဆုံးပြောချင်တာကကျတော့ကျွန်တော်ဒီ PlayStation account ဖွင့်တဲ့နေရာမှာregion တွေကအများကြီးရှိတယ်ပေါ့နော် region တော်တော်များတယ်အဲဒါပေမဲ့ပေါ့နော်ကျွန်တော်ကဒီနေရာဒီနေ့ဒီ video ထဲမှာတော့ကျွန်တော်ကဒီတော်နိုင်ငံမှာနည်းနည်းဒီ gift card တွေပါတယ်ဝယ်ရလွယ်ကူတဲ့ဒီ US region ရဲ့အဲ Singapore region နှစ်ခုကိုပဲကျွန်တော်ကအနေနဲ့အသားပေးဆောင်းပေးပြီးပြောသွားမယ်ပေါ့နော်ကျွန်တဲ့ဒီ region တွေတော့ကျွန်တော်ထည့်ပြီးတော့မပြောသွားဘူးအဲ့ဒါကတစ်ချက်နောက်တစ်ခုကကြတော့ပေါ့နော်ကျွန်တော်တို့ဒီ PlayStation Plus ဝင်တော့မယ်ဆိုလို့ရှိရင်ပေါ့နော်အဲဘယ် region မှာမဆိုပါကျွန်တော်တို့ option 3မျိုးရွေးခိုင်းတယ်ကိုကဒီတလားစီ membership ပြီးပြီးတော့ဆောင်းပါလားဒါမှမဟုတ်3လစီဆောင်းပါလားတနစ်စာဆောင်းပါလားပေါ့နော်ဒါထုံးစံတိုင်းကျွန်တော်တို့ဒီတခြားဒီ Apple Music တို့ဒီ Spotify တို့စသဖြင့်ပုံစံတိုင်းမှာပဲကျွန်တော်တို့တနစ်စာဆောင်းမယ်ဆိုလို့ရှိရင်တော့နည်းနည်းလေး amount တစ်ခုပို့ပြီးတော့တက်တာမယ်ပေါ့နော်ဒါပေမဲ့ငွေကအလုံးရှင်းပေးရမယ်ဆိုတော့ဒီနေရာမှာကျွန်တော်နည်းနည်းအကြံပေးချင်တာကကြတော့တလားစီတော့ကျွန်တော်မဆောင်စေချင်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တလားဆိုတဲ့ပမာဏအချိန်ပမာဏကဗျာကျွန်တော်တို့အမီမြောက်လိုက် e ပေါက်လိုက်ခဏလေးပြီးသွားမှာပေါ့နော်ဆိုတော့ကိုကဒါကိုစမ်းမိကြည့်မယ်ဆိုလို့ရှိရင်ဒီ PlayStation Plus plan တွေကိုပေါ့နော်ဘယ်ဟာတွေကကိုနဲ့အဆင်ပြေမလဲဆိုတော့ကိုကစမ်းမိကြည့်ချင်တယ်ဆိုလို့ရှိရင်အနည်းဆုံးတော့ကျွန်တော်3လလောက်ကစပြီးတော့ဝယ်စေချင်တယ်ဒါ3လစာကိုဝယ်လိုက်ပေါ့နော်ဆိုတော့ extra ဖြစ်ဖြစ်ဒီ euro essential ဖြစ်ဖြစ်ဒါမှမဟုတ်လည်း deluxe or premium ဖြစ်ဖြစ်ပေါ့နော်ကျက်တာတကူ3လစာဝယ်ပြီးတော့မြည်ကြည့်ကိုတကယ်ကြိုက်တယ်ကိုလည်းအဆင်ပြေဆိုမှနောက်ပိုင်းဒီတစ်နှစ်စာဖြစ်ဖြစ်စောင့်ပေါ့နော်အဲ့လိုမျိုးကျွန်တော်အကြံပေးချင်တယ်တစ်လစာကတော့ကျွန်တော်ကတော့ skip လုပ်လိုက်ပေါ့နော်တစ်လစာပမာဏနေတယ်ဆိုပေမဲ့ဗျအချိန်ရတဲ့ခဏလေးဆိုတော့တစ်လစာတော့ကျွန်တော်အာမပေးဘူးအနည်းဆုံး3လလောက်ကနေစပြီးတော့ဝင်ကြည့်ပေါ့တော့အကြံပေးချင်တယ်ပေါ့နော်ဒါတစ်ချက်ဆိုတော့ okay ဆိုတော့ PlayStation Plus subscription plan နဲ့ကြာကျွန်တော်စပြီးတော့လေ့လာရမယ်ဆိုလို့ရှိရင်သူက3မျိုးရှိသွားပြီပေါ့နော်အရင်တော့တစ်မျိုးလည်းအခုတော့သုံးမျိုးရှိသွားပြီဆိုတော့ PlayStation Plus Essential ရယ် PlayStation Plus Extra ရယ်နောက်တစ်ခုဆုံးတစ်ခုကကျတော့ကျွန်တော်တို့ဒီ region ပေါ်မူတည်ပြီးတော့PlayStation Plus Deluxe လို့ခေါ်တဲ့ region တွေလည်းရှိတယ်ဒါမှမဟုတ် PlayStation Plus Premium လို့ခေါ်တဲ့ region တွေလည်းရှိတယ်ပေါ့နော်ဆိုတော့ PlayStation Plus Essential ကကျတော့ကျွန်တော်တို့အရင်ရှိခဲ့တဲ့ဒီ PlayStation Plus ပုံစံမျိုးပဲဒါတူမှာဆိုလို့ရှိရင်ကျွန်တော်ဒီ online multiplayer ဂိမ်းတွေကစားဖို့အတွက် online multiplayer assets တွေပါမယ်ပြီးကြောက်ရှိကျွန်တော်တို့လာစင်လာရတယ်ပေါ့နော်ဒီ free play တဲ့ဒီ memory game တွေရှိမယ်အဲပြီးကြောက်ရှိကျွန်တော်ဒီ PlayStation Plus ဒီ member ဝင်တဲ့အတွက်ပေါ့နော် exclusive discount တွေ exclusive pack တွေပြီးကြောက်ရှိရင်ကျွန်တော်ဒီ game တွေကို cloud save ပေါ့နော် cloud storage တွေအစရှိပြီးအဲ့လိုမျိုးတွေပါသွားပါမယ်ဒါတော့ဒီ PlayStation Plus essential ကတော့ basic plan ပေါ့နော် PlayStation Plus extra ကကြတော့ဗျာဆိုတော့ခဏခါဒီ essential မှာပါတဲ့ benefit တွေအကျိုးခံစားခွင့်တွေအပြင်ကိုသူကဒီ PS4 PS5 game catalog ဆိုတာထပ်ပြီးတော့ပါမှာပဲဆိုတော့ဒါတော်တော်လေးကိုမိုက်တဲ့အဲ benefit ပေါ့နော်ဆိုတော့ဒီ catalog ထဲမှာဆိုလို့ရှိရင်ဗျ game ကဂိမ်းခုပေါ့လောက100ကိုကျော်တယ်100ကျော်တဲ့မှာကျွန်တော်တို့ဒီဂိမ်းသေးသေးမမွားလေးတွေပူစင်တောက်လေးတွေလည်းပါတော့ပါတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေအစ်သေးသေးလေးတွေအပြင်ကိုမှသူကဒီ PlayStation 4 PlayStation 5မှာဆိုလို့ရှိရင်လောကတကယ်ကို must play လို့ပြောလို့ရတယ်ဒီ Horizon တို့ပြီး God of War တို့ Ghost of Tsushima တို့ Spider-Man တို့ Uncharted တို့ပေါ့နော်အစရှိပြီဒီ Assassin's Creed Valhalla တို့အစရှိပြီအဲ့မှာလောကတကယ်ကိုမိုက်စာလောကဂိမ်းကြီးတွေလည်းအများကြီးမှအများကြီးပါပါတယ်ဆိုတော့ဒီ PlayStation Plus Extra ကိုကဝင်လိုက်မယ်ဆိုလို့ရှိရင်လည်းပေါ့နော်ဆက်စချင်းမှဆိုတော့ဈေးကအများကြီးပေးရတယ်လို့ကထင်ရပေမဲ့ကိုတကယ်စော့ပြစ်တယ်ဆိုလို့ရှိရင်ဗျလုံးဝတကယ်ကိုထိတ်ဆုံးပေါ့နော်လုံးဝတကယ် Max Play Game အခု10ခုအခု20လောက်ကိုစော့ပြစ်တာနဲ့ပြောလုံးဝဒါကရှယ်တန်သွားပြီလို့ပြောလို့ရတယ်ဗျာ။နောက်ပိုင်းကျရင်ဘာဖြစ်လို့တန်လဲဆိုတော့ကျွန်တော်နောက်ပိုင်းကျရင်အသေးစိတ်ထည့်ပြီးတော့ပြောပြပေးမယ်ပေါ့နော်။ Okay အဲ့ဒါပြီးပြီဆိုလို့ရှိရင် PlayStation Plus Essential ရယ် PlayStation Plus Extra ရယ်ပြီးပြီဆိုလို့ရှိရင်နောက်ဆုံးတစ်ပိုင်းပေါ့နော်။နောက်ဆုံးဟာကကျတော့အမြင့်ဆုံးပဲ။ဒါပေမဲ့ကျွန်တော်ဒီ single own ကကျွန်တော်ဒီနေ့ကျွန်တော်ပြောပြသွားပေးမယ်ဒီ region နှစ်ခုထဲမှာဆိုလို့ရှိရင် Singapore region မှာဆိုလို့ရှိရင်တော့သူက PlayStation Plus Deluxe လို့ခေါ်တယ်ပေါ့နော်။ကျွန်တော်ဒီ US region မှာဆိုလို့ရှိရင်တော့ PlayStation Plus Premium လို့ခေါ်တယ်။အဲ့ဒီ plan တွေမှာကကျတော့ကျွန်တော်ဒီအရင်အရှိမပါခဲ့တဲ့ဒီ PlayStation Plus Essential ရယ် PlayStation Plus Extra ရယ်ကဒီ benefit တွေအကျိုးခံစားခွင့်တွေ
အပြင်ကိုမှသူကဒီ game trial ရဲ့အပြောက်ရှိကျွန်တော်ဒီ classic game catalog ဆိုတာထပ်ပါမယ် game trial ဆိုတာကကျတော့ကျွန်တော် game တွေကို game အသစ်တွေကိုပေါ်တော့များစွာပြောသူကအမည်သဘောမျိုးလေးပေးမိတဲ့သဘောမျိုးလေးပဲဥပမာဆိုလို့ရှိရင်ကျွန်တော်ဒီ Horizon Forbidden West လို့ game မျိုးကိုကျွန်တော်ဒီအစမ်းပေါ်တော့9နိုင်ငွေကျွန်တော်ဆော့လို့ရမယ်3နိုင်လား9နိုင်တခြားတော့မသိတော့ဘူးတထားပါတော့အချိန်ပမာဏတစ်ခုပေါ့ဗျာအဲ့လိုမျိုးဆော့လို့ရမယ်ပေါ့နော်ဒါပေမဲ့ဒီ game trial ရောကျွန်တော်ကတော့သိပြီးသဘောမကျဘူးသဘောမကျဘူးဆိုတဲ့ဟာကဘာဖြစ်လို့ဆိုတော့ဂိမ်းเนี่ยตัวတချို့ဂိမ်းนี่ဆိုလို့ရှိရင်မှာตัว2နိုင်လောက်ပဲပြီးစော့တာရှိတယ်တချို့ဂိမ်းเนี่ยတော့9နိုင်ကြီးပေါ့เนาะ2နိုင်ရနေ9နိုင်ကြီးပြီးစော့တယ်ဗျအစမ်းပေါ့ဒါပေမဲ့အဲ့ဟာကကြတော့ကျွန်တော်တို့ try စမ်းဖို့အတွက်အရန်ကိုဟိုနေလုံးနေပေါ့เนาะနောက်ပြီးလိုလဲမလိုလို့ကျွန်တော်ကတော့မြင်တယ်ပေါ့เนาะတချို့ကတော့ကြိုက်ကောင်းကြိုက်နိုင်မယ်ကျွန်တော်ကတော့ဒီ try ကိုတိတ်ပြီးတော့မကြိုက်ဘူးနောက်တစ်ခုထပ်ပြီးတော့သူ့မှာထပ်ပြပါတာကကြတော့ classic game catalog ပေါ့เนาะตัวဒီ classic game catalog ဆိုတာကကြတော့ကျွန်တော်ဟိုရင်ထွက်ခဲ့တဲ့ဒီ PS1 PS2 PS3 PSP ကဂိမ်းတွေကိုဒီကျွန်တော်တို့ PS4 PS5 တို့စက်တွေပေါ်မှာဆော့လို့ရအောင်သူကဒီထုတ်ပြီးမှာပေါ့เนาะအဲ့ဒါအပြင်ကောမှာပေါ့เนาะကျွန်တော်ဒီ The Last of Us Remaster တို့ပြီး God of War 3တို့အဲ့လိုပုံစံမျိုးပေါ့เนาะဒီ Remaster Game တွေကိုလည်းဒီ Classic Game Catalog ထဲမှာသူကထည့်ထားပေးတယ်ဆိုတော့ကြောက်လာဗျာခင်ဗျားကဒီဟိုးရင် platform မှာထွက်ခဲ့တဲ့ game တွေရဲ့ပြောက်ရှိဒီ Remaster Game တွေကိုလည်းပြန်ဆော့ချင်တယ်ဆိုလို့ရှိရင်တော့ဒီ PlayStation Plus Deluxe တောင်းပြီး Premium ဝင်တာကမိုက်တယ်ပေါ့เนาะဒါပေမဲ့ဒီမှာတခုရှိစရာကကြတော့ဒီ Classicgame catalog ကကြတော့အရန် game တွေကအများကြီးတော့မရှိသေးဘူးသူတို့ဖြည်းဖြည်းချင်းတော့နည်းနည်းစီထပ်ပြီးထည့်ပေးနေသေးတယ်ပေါ့နော်ဒါပေမဲ့ဒီပုံမှန် Euro game catalog ကတော့ game တွေလုံးဝရှားကျော်အများကြီးပဲ classic game catalog ကတော့ game အစီအတွက်နည်းနည်းနည်းသေးတယ်ပေါ့နော်ဟာ PlayStation Plus Premium ကကြတော့ပေါ့နော်ကျွန်တော်တို့ဒီခဏခါဒီ Deluxe မှာပါခဲ့တဲ့ဒီ game trial တွေပြီးကြရှိ classic game catalog တွေအပြင်ကမှသူကဒီPS1 PS2 PS3 game တွေကိုကျွန်တော်တို့ဒီ cloud streaming access ပါရမယ်ပေါ့เนาะဒါမှမဟုတ်လေဒါကကျွန်တော်တို့နိုင်ငံရဲ့ရန်ကြီးအဆင်မပြေဘူးလို့တော့ကျွန်တော်ကတော့ထင်တယ်ပေါ့เนาะ okay ဆိုတော့ဒီနေရာမှာမေးစရာတစ်ခုရှိတဲ့လားကကြတော့ကျွန်တော်ဒီ PlayStation Plus Essential ကလာစင်လာတိုင်းပေးတဲ့ game တွေပြီးတော့ရှိဒီ game catalog မှာပါတယ်ပေါ့เนาะ game တွေကကိုကအပိုင်ရတာလားလို့မေးမယ်ဆိုလို့ရှိရင်ကျွန်တော်ကအပိုင်ရတယ်လို့လည်းပြောလို့လည်းရတယ်အမအပိုင်မရလို့လည်းပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့မင်းတို့ဒီ game တွေကိုကအမြဲတမ်းစော့ဖို့ဆိုလို့ရှိရင်ဒီ PlayStationplus plan ကိုအမြဲဝင်ထားဖို့လိုအပ်တယ်ပေါ့နော်ဒီမှာမှဝင်ထားတဲ့သက်တမ်းတစ်လျှောက်မှာတော့ခင်ဗျားအိတ်ဂိမ်းတွေကိုအကုန်ဆော့လို့ရနိုင်မယ်ဒါပေမဲ့ဒီသက်တမ်းကုန်သွားတဲ့ခါကျရင်တော့အဲဒီဂိမ်းတွေကိုဝင်လို့မရတော့ဘူးပေါ့နော်အဲ့ဒါကူတော့ရှိတယ်ကျွန်တော်ကတော့ပေါ့နော်ဒီ soft bit ဖြစ်စီမ soft bit ဖြစ်စီဒီ PlayStation Plus Essential ကလာစင်လာနိုင်ပြီးတဲ့ဂိမ်းတွေကိုလည်းကျွန်တော်အကုန်လုံး add library လုပ်ထားတယ်အဲပြီးကြောက်ရှိဒီ PlayStation Black Extra မှာပါတဲ့ game catalog ထဲကကိုဆော့ကျင်တဲ့ game လေးတွေကိုလည်းကျွန်တော်အကုန်လုံး list လုပ်ပြီးတော့ပေါ့နော်ဒီ library ထဲကိုထည့်ထားလိုက်ပါတယ်ဆိုတော့library ထဲကိုကိုဝင်ကြည့်လိုက်ခါကျရင်ကိုဂိမ်းတွေအများကြီးပေါ့နော်အော်အေးငါဂိမ်းတွေအများကြီးပိုင်တာပါလားဆိုပြီးတော့စိတ်ကျေနပ်မှုလည်းရစေ okay ဆိုတော့ကျွန်တော်တို့တွေအရေးကြီးတဲ့ဒီဈေးနှုန်းတွေအပိုင်းကိုတွားလိုက်ရအောင်ပေါ့နော်ဆိုတော့ခဏဗီဒီယိုဆက်မှာကျွန်တော်ပြောခဲ့တဲ့လိုမျိုးပဲကျွန်တော်ဒီ PlayStation Plus Plan ရဲ့ဒီဈေးနှုန်းကိုပြောတဲ့နေရာမှာကျွန်တော်က US region ဈေးရယ်ပြီးကြလို့ရှိရင်ဒီ Singapore region ဈေးရယ်ပဲပြောသွားပေးမယ်ပေါ့နော်ဆိုတော့ Singapore region ကတော့ပိုတက်တာတယ်ဆိုတော့ကျွန်တော်လောလောဆယ်ပထမဆုံးအရင်ဦးဆုံးတော့ဒီ US region အကြောင်းကိုပြောလိုက်မယ်ပေါ့နော်ကျွန်တော်ဒီ United States region မှာ PlayStation Plus Essential ကိုပေါ့နော်ကျွန်တော်ဒီ3လစာဝင်မယ်ဆိုလို့ရှိရင် $25 ကျမယ်ပြီးတစ်နှစ်စာဝင်မယ်ဆိုလို့ရှိရင် $60 ကျပါလိမ့်မယ်ဆိုတော့ PlayStation Plus Extra ကိုကျွန်တော်တို့ဒီ3လစာဝင်မယ်ဆိုလို့ရှိရင် $40 ကျမယ်တစ်နှစ်စာဝင်မယ်ဆိုလို့ရှိရင် $100ကျပါမယ်ဆိုတော့ PlayStation Plus Premium ကိုကျွန်တော်တို့ဒီ3လစာဝင်မယ်ဆိုလို့ရှိရင် $90 လောက်ကျမယ်တစ်နှစ်စာဝင်လိုက်မယ်ဆိုလို့ရှိရင်တော့$120လောက်ထိကျပါလိမ့်မယ်အဲ့ဒီ US region အတွက်ဒီ PlayStation Plus ဟိုတွေကမှန်မှန်ကြီးတယ်နည်းနည်းတော့များတယ်ပေါ့နော်အဲ့ထဲမှာမှကျွန်တော်ဒီ plan 3မျိုးထဲမှာဆိုကျွန်တော် extra ကိုတော့အားအပြည့်ဆုံးပဲပေါ့နော်ဆိုတော့အားအပြည့်ဆုံးဆိုတော့ဒီ extra plan ကိုကျွန်တော်တို့ဒီအခုဒီမနေ့ကျွန်တော်ကြည့်ရဲ့လေလောက်ဆိုလို့ရှိရင်ဒီ KBZ ဘေးမှာရှိတဲ့ GiftCat တံပိုးနဲ့တွဲကြည့်လိုက်ရင်ပေါ့နော်ဆိုတော့$1ကိုသူက2900ကျော်ကျော်လောက်2900ကျော်ကျော်လောက်ဟိုပါဖြစ်တယ်ပေါ့နော်ကြားတယ်ပေါ့ဗျာကြားတယ်ဆိုတော့ကျွန်တော်တို့ဒီ PlayStation Plus Extra ကို United States region မှာတစ်နှစ်စာဝင်မယ်ဆိုလို့ရှိရင်တစ်နှစ်စာမြန်မာငွေက2,900လောက်ကြာလိမ့်မယ်ဒါမှမဟုတ်ခင်ဗျားက3လစာဝင်မယ်ဆိုလို့ရှိရင်ပေါ့နော်3,200ဝန်းကျင်လောက်ကြာလိမ့်မယ်3,200ဆိုရင်ကျွန်တော်တစ်လစာကိုဟောလောက်လို့ရှိမယ်ပေါ့နော်တစ်လစာကိုအနည်းဆုံးမကြောက်ဆိုရှင်4,000လောက်ကြာလိမ့်မယ်ဒါ3လစာဝင်ရင်ပြောတာပါတစ်နှစ်စာဝင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တစ်လကို2,400ဝန်းကျင်လောက်တော့ကြာလိမ့်မယ်ပေါ့နော်ဆိုတော့ခင်ဗျားကကျွန်တော်ပြောသလိုဗျာလောကတကယ်ကိုဟိုတစ်နှစ်စာ plan ကြီးကျွန်တော်ပြပြလိုက်တော့$100လောက်ရှိတယ်ဆိုပြီးတော့ခင်ဗျားတို့ဟာဈေးကြီးလိုက်ကြတော့ထင်ကောင်းထင်လိမ့်မယ်ပေါ့ဒါပေမဲ့တစ်နှစ်စာ$100ကိုကျွန်တော်တို့ကဒီ12ပေါ့နော်12လနဲ့ပြန်စားလိုက်ပြီဆိုရှင်တစ်လစာဆိုရှင်2,000ကျော်ဝန်းကျင်တော့ပဲကြာတော့မယ်ဆိုတော့ဒါသိအရင်ကြီးများလေတော့ပြောလို့မရဘူးဒါပေမဲ့အဲ့ထက်ပို့ပြီးတော့တက်တာကစင်ကာပူ region ပေါ့နော်ကျွန်တော်ဒီ PlayStation Plus Essential ကိုပေါ့နော်ကျွန်တော်စင်ကာပူ region မှာ
3လစာဝင်မယ်ဆိုလို့ရှိရင် $21.6 ပဲကြာမယ်အဲတစ်နှစ်စာဝင်မယ်ဆိုလို့ရှိရင် $53.6 စင်ကာပူဒေါ်လာအဲ့လောက်ပဲကြာမယ်ပေါ့နော်ဒါ PlayStation Plus Extra ကိုဟောကျွန်တော်တို့ဒီစင်ကာပူ region မှာ3လစာဝင်မယ်ဆိုလို့ရှိရင် $35.6 စင်ကာပူဒေါ်လာ SGD ပေါ့နော်ဒါကြာမယ်တစ်နှစ်စာဝင်မယ်ဆိုလို့ရှိရင် $89.6ကြပါလိမ့်မယ်ဒါ PlayStation Plus Deluxe ကိုပေါ့နော်ကျွန်တော်တို့ဒီစင်ကာပူ region မှာ3လစာဝင်မယ်ဆိုလို့ရှိရင် $40.9 စင်ကာပူဒေါ်လာကြမယ်ဒါမှမဟုတ်ကျွန်တော်ဒီ PlayStation Plus Deluxe ကိုပေါ့နော်တစ်နှစ်စာဝင်မယ်ဆိုလို့ရှိရင်$103.9စင်ကာပူဒေါ်လာကြပါလိမ့်မယ်ဆိုတော့ဒီမနေ့ပေါ့နော်ကျွန်တော်ဒီ KBZ Pay Gift Card ကနေပြီးတော့ကျွန်တော်ကြည့်ကြည့်လိုက်တာပေါ့နော်စင်ကာပူဒေါ်လာ $1 ဆိုလို့ရှိရင်ကျွန်တော်မြန်မာငွေရကျ2120ဝန်းကျင်လောက်တော့ကြာလိမ့်မယ်ဆိုတော့ကျွန်တော်ဒီ plan 3ခုထဲမှာကျွန်တော်အကြိုက်ဆုံးဒီ PlayStation Plus Extra ကိုပေါ့နော်စင်ကာပူ region မှာကျွန်တော်တို့ဒီဝင်မယ်ဆိုလို့ရှိရင်ဗျာ3,000ကို9,000ခွဲဝန်းကျင်လောက်ပဲကြာ9,000ပဲဝန်းကျင်ဆိုရင်ကျွန်တော်တို့ဒီ3,000ကို1,000ချင်းပြတ်ထားလိုက်မယ်ဆိုရင်တစ်လကို2,000ခွဲလောက်ပဲကြာမှာဆိုတော့ဒါတော်တော်လေးကိုတန်တယ်လို့ပြောလို့ရတယ်ဗျာတည်တာအာပြီးကြတော့ရှိဒါမှမဟုတ်ကိုကပိုတန်ကျင်တယ်ဆိုလို့ရှိရင်တစ်နှစ်စာဝယ်လိုက်တစ်နှစ်စာလုံးဆိုလို့ရှိရင်3,900လောက်ပဲကြာမယ်3,900ဆိုလို့ရှိရင်ဗျာကျွန်တော်တို့တစ်လစာချင်းပြန်တွက်လိုက်မယ်ဆိုလို့ရှိရင်တစ်လကို16,000လောက်ပဲကြာတော့မှာဆိုတော့ခင်ဗျားကအလုံးကြီးပေးရလို့တာပေါ့လားဒီ PlayStation Plus Extra ကိုစင်ကာပူ region မှာတစ်နှစ်စာဝယ်မယ်ဆိုလို့ရှိရင်3,900လောက်တော့ကြာမှာပဲလို့တွေးလိုက်မယ်ဒါပေမဲ့တစ်နှစ်တစ်လချင်းစီပြန်တွက်လိုက်မယ်ပေါ့နော်စနေနေ့ပြန်စားလိုက်မယ်ဆိုရှင်ဒါ16,000ဝန်းကျင်လောက်ပဲကြာတာဆိုတော့လုံးဝတန်တယ်ဗျာတည်တာတန်တယ်ဆိုတာကအဓိကကျွန်တော်ဒီ PlayStation Plus Extra မှာပါတဲ့ဒီ Spider-Man Miles Morales တို့ Ghost of Tsushima တို့ Assassin's Creed Valhalla တို့ဆိုလို့ရှိရင်အနည်းဆုံးမရှိဘူးဆိုလို့ရှိရင်တစ်ခွေကိုခွေဝယ်မယ်ဆိုလို့ရှိရင်ပြောတာပေါ့နော်3,000-4,000ဝန်းကျင်ရှိတယ်ဗျာဆိုတော့ခင်ဗျားကဒီ PlayStation Plus Extra မှာပါတဲ့ game တွေကိုလုံးဝ10 game လောက်စောင့်နိုင်ရင်ကိုလုံးဝကို share တန်နေပြီဗျာသိရမလားဆိုတော့ကြာတော့အခုကာလမှာငါကဈေးသက်သက်သာနဲ့လဲစော့ချင်တယ်ပြီးတော့ရှိခွေတွေပါရလိုက်ဝယ်ရတာဘာညာပေါ့နော်အခုများသောဖြင့်နေရလူတွေဆိုလို့ရှိရင်ဗျာကျွန်တော်တို့ online ပေါ်ကနေဒီ group တွေထဲနေခွေဝယ်မယ်ဆိုလို့ရှိရင်ဘယ်လိုခေါမလဲလင်ငယ်အမှလည်းစိုးဝင်ရတယ်เนาะဆိုတော့ကျွန်တော်တို့ဒီ PlayStation Plus Extra လေးကိုတော်တော်လေးကိုအားပေးတယ်တန်လဲတန်တယ်ပေါ့နော်နောက်ဆိုကအများကြီးမတက်နိုင်ဘူးဆိုတော့ဗျာ3လစာဝယ်လိုက်မယ်ဆိုလို့ရှိရင်ဒီ Singapore region မှာပြောတာပေါ့နော် 9,000 ခွဲပဲကြာမှာဗျာဒါအခုခွေစစ်တစ်ခွေစားတော့မရှိဘူးလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ 9,000 ခွဲနေကွာ3လအဝအမုံကျိတ်လို့ရတယ် PlayStation ဒီ Plus Extra မှာပါတဲ့ game တွေကိုပေါ့နော်ဒါမှမဟုတ်ဒါကကျတော့ကျွန်တော်တို့အခုမှဒီစပြီးတော့ဆက်ဆဝယ်တဲ့ဒီအရင် PlayStation game တွေတခုမှမစွတ်ထားဘူးတဲ့ beginner အတွက်ဆိုလို့ရှိရင်တော့ပို့ပြီးတော့ကို share တန်သွားတယ်လို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့ကိုကအရင်ဒီ PlayStation game တွေလည်းကွာနည်းနည်းပါးပါးစော့ထားဘူးပြီဆိုလို့ရှိရင်တော့ဒီ PlayStation Plus Extra ရဲ့ game catalog ထဲမှာပါတဲ့ game တွေကိုတစ်ချက်ချိန်ကြီးကြီးအပြည့်ရှိကိုစော့မဲ့ဟာနဲ့ပေါ့နော်ဒီအပြင်ဈေးနဲ့ပြန်ပြီးတွက်ကြည့်ပြီးတော့မှဟာဒီ membership တက်တဲ့နေကိုတိုးဖို့ကျွန်တော်ကတော့အကြံပေးချင်ပါတယ်။ Okay ဆိုတော့ကြတော့မနော်ဘလိုလူတွေကဘယ် plan နဲ့ကိုင်းလဲဆိုတာကိုကျွန်တော်ပြောပြသွားပေးမယ်ဆိုတော့ခင်ဗျားကပေါ့နော်ဒီ PlayStation 4 set ကို Fever စော့ဖို့ပဲဒီကောက်ဝယ်တယ်ဆိုလို့ရှိရင်တော့တခြားဒီ PlayStation Plus Extra တို့ Premium တို့ဒီ Deluxe တို့ကိုလောကစဉ်းစားနေတယ်ဒီ PlayStation Plus Essential ကိုပဲဝင်လိုက်ပေါ့နော်ဆိုတော့ဒီကောက် Online Multiplayer စော့လို့ရမယ်အဲပြီးကြောက်ရှိတော့လာစင်လာလိုက်တော့ Game 3-4 Game လောက် Free ရတယ်ပေါ့နော်ဆို8 Game လေးထဲမှာကိုစော့ချင်တဲ့ Game လေးပိုင်းစော့လိုက်အဲပြီးကောက်အဓိကကအသားပေးပြီးတာ Fever ပဲစော့မှာဆိုတော့ကွာ Fever 12ကလည်း Essential ဝယ်လိုက်လုံးလောက်သွားပြီဗျာဒီမှာတခြားဟာတွေကိုထပ်ပြီးမစဉ်းစားနဲ့တော့တကယ်လို့မဟုတ်ဘူးခင်ဗျားကအခုမှဒီ PlayStation 4ဒါမှမဟုတ် PlayStation 5 set ကိုစပြီးတော့ဝယ်တာဒီ platform မှာတခြားဘာ game မှလည်းမစော့ထားဘူးဆိုလို့ရှိရင်တော့ဒီ PlayStation Plus Extra ကိုစာမျိုးဝယ်ကြည့်အနည်းဆုံး3လလောက်စာမျိုးဝယ်ကြည့်ဒါမှမဟုတ်သဘောကျရဆိုလို့ရှိရင်လည်းတစ်နှစ်စာဝယ်လိုက်ပေါ့နော်လုံးဝဆိုလို့ရှိရင်တော့ခင်ဗျားလောက game တွေအများကြီးကိုလောက share တန် plan နဲ့ကို share ဆော့ရမှာကိုကျွန်တော်အာမခံတယ်ဒါမှမဟုတ်ဘူးကိုကဒီအရင်ရှက်ထွက်ခဲ့တဲ့ဒီ classic game တွေပေါ့နော် PS1 PS2 PS3 ကဂိမ်းတွေရယ်ပြီးတော့ရှိဒီ remaster game တွေကိုပါကိုကစော့ကျင်နေဆိုလို့ရှိရင်တော့ PlayStation Black Deluxe ကိုဝယ်ဖို့ကျွန်တော်ကတော့အကြံပြုချင်ပါတယ် Okay ဆိုတော့ဒါလို့ဆိုလို့ရှိရင်ပေါ့နော်အခုမှဒီ PlayStation Black subscription plan တွေအကြောင်းကိုလေ့လာနေတဲ့လူတွေဆိုလို့ရှိရင်တော်တော်လေးကိုဟိုတိတော့ကြမယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ပြောထားတဲ့မှာမရှင်းတာဒါမှမဟုတ်ထပ်သိချင်တာရှိတယ်ဆိုလို့ရှိရင် comment section မှာမေးသွားပေးလို့ရပါတယ်ကျွန်တော်ကတော့ပေါ့နော်ဒီ Singapore region မှာဒီ PlayStation Black Deluxe ကိုဝင်ထားတယ်ပေါ့နော်အရင်ဒီ extra ကဂိမ်းတွေလည်းဆော့ချင်တယ်ပြီးကြောက်ရှိနေရင် classic game တွေ remaster game တွေလည်းဒီနေ့စမ်းမိကြည့်ရှင်တဲ့အတွက်ကြောင့်ကျွန်တော်က Deluxe ကိုဝယ်ရတယ်ဆိုတော့ခင်ဗျားတို့ကောဒီ subscription plan တွေဝင်ထားပြီဆိုရှင်ဘယ် plan တွေဝင်ထားလဲဆိုတာကို comment မှာဝင်ပြီးတော့မှတ်သွားပေးပေါ့နော်ဆိုတော့ဒီ plan တွေကိုတန်တယ်ထင်လားမတန်ဘူးထင်လားဆိုတာလည်းဝင်ပြီးတော့ဆွေးနွေးသွားပေးလို့ရပါတယ်ဆိုတော့ဒီနေ့ video တွေကတော့ဒီလောက်ပါပဲ video တွေဆုံးလို့ရှိပြီကြောက်စရာကျေးဇူးများတင်ပါတယ်နောက်ထပ်တဲ့ဒီ PlayStation နဲ့ပတ်သက်တဲ့ဒီ content တွေပြီးရဲ့ကျွန်တော်ဆော့ပြတဲ့ဒီ PlayStation 4 5 game review တွေကြည့်ချင်နေဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးကို follow လေးလုပ်ခဲ့ပေးကြပါဆိုတော့နောက် video မှာပြန်ဆုံးတွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်နေအောင်ပါ